Namo tathā bhagavato arahato sammāsambuddhassa. Arahato lūme namme bhyamamendu i vise ukhai puzo athugo khanyuro mūthai jato. Sammāsambuddhassa mapho mapyantayamu nyampi ngādhanyi yadama lūzong teya bhūngu ago asinti mieno mūdo miyaswabhyam bhagavato Guna Gubani Nguapji Zona Mudo Mya Swabhya Tata Luna Bhyama Tata Wadu I Seya Dasu Se Pyato Mudo Mya Swabhya Bodo Desaliva Mya Deyago Paicha Thendendi Mieno Mudo Mya Swabhya Desali Engurai Mienwe Mya Bhyenwenwe Dabhirwe Gule Di Zero Mudo Mya Swabhya Vagawa Eitariya Sadi Bong Chau Li Ne So Nyi Biwaro Mudo Mya Swabhya Kuro Mya Yi Zaito Ngo So Pai Nai Nino Muji Divuto Eitariya Bong No Mabo Naipan Kurang Tau Lo Koktara Tia Divuto Dama Bong No Ho Tai Ma Zwa Tung Pya To Lo Kadwe Pya Na Chyo So Chi Divuto Yata Bong No Ingaji ngay dhira bhiphyu churasa tapero muje dhivuto dhiri bhungto Aluro shirai masai khana bhiji bhijona muje dhivuto kama bhungto Arhantame nyanta bhinyota nyantayao yase nainti Chakhai ji mato variyaro dhivuto payata bhungto Kuro gubani nagoa bhungto chaukbani Jizongro mudo miya swabhyat kengkuro miya jiya Ima bhokpa wapa miyo zong do bhyendi ma Naibhango yima yue puze ma Saka luta puzo wakung yi eshe miya bhyya Yane yaku saka luta puzo yato achu achau Paya dhabhiro ma bhaundu di Oje seye na je seye deje seye bhaundu yi Kaya kuya nyeya bhyato พระมิยาสงยรนาเตียมิยาสงยรนาตังกามิยาสงยรนายรนาตัวว่าอุทัยทายุตีลาโกตมารีโกปิญญาโกธรรมโกดูพิมพ์จีสงนมุโตอนันตจิสุโรเชนเสียโรเชนตุมิยาจีอาสิโกปุโซพุมยามันเลโยกระโดจายาองค์เขมียาโอกาตาโอกา Sijama Sechanda Yue Luya Sanda Bhiwa Sijang Kamu Mingala Apshibhasiya Lunga Phya Myasong Yerana Diya Myasong Yerana Tanga Myasong Yerana Iyerana Myatomadu Ah Shyundi Myanu Lesu Moyue Shikho Puso Phumyo Maniyo Krochato Takisa Garwa Panama Gudu Sirena Shabhyadu Chao Yane Kama Savi Dashi Jin Jamma Chin Kwa Vla Bhiwa Chin
ยามจิตญาณชี้จึงสาสิโตก็นิชันนามิงลาบ่งนุนิปิสุญญะปิเลยในบันยอมจองตรก็ฤอิจินเตียวอัจจัญจูโกอัธุในญะกุฏิภิเวทุกขขะเตยชุญญะยะมะญะในบันโตลิญญะซ้อสวาโกสีโกงะเมมะปิฤในญะบาสิ Sami Dhamma Nangi Sami Dhangandara Nangi Sami Dudiyambi Bodhandara Nangi Sami Dudiyambi Dhamma Nangi Sami Dudiyambi Dhangandara Nangi Sami Dudiyambi Dadiyambi Bodhandara Nangi Sami Dadiyambi Dhammandara Nangi Sami Dadiyambi Dhangandara Nangi Sami Dadiyambi Bodhandara Nangi อธิงกะตมนะกะตังอุโบทธะทีลันธัมมันตารุกังกัตตวาอัปมาทีนะตัมปาทิฐาตันตนะโดนิ 2019 ခုနှစ်ဩဂုတ်လ 15 ရက်ဇာတာရီနေ့ မန္တိတ္တနိတာကြီးပြုနေခရိုင်ပြုနေမြို့နယ်အောင်ချမ်းသာရွာ
Tamadaya Dadana Sinda Chaunai. Tamaradi Maha Tamadabhata Mayu Chaunaji Dwin Sin Jema Bhino Adi. Wadwin Kala Tama Pusa Tutamadabhin Kana Nai. Mandali Mew. Kalundin Biginji Totanyo Aji Suvi. Udan so so do a monsa, the me, my amia sweet, me da sudo e, amada da, not mada na, shipshin, hoja ato. Matibian do e, madea sagam ya, a bind de ya, these a chow, de ya did the nado. Tingini, Mahapanteka. มัจฉิมยะเยมัตติยะสกาโกนายุมัตตาจามาဖြစ်တယ်มหาปัญจกมัจฉิหาดาวิราชจุမြို့มาพิเศษศาสนาจွင့်ဝါတယ်တဏ္ဍတိတတိကြီးရဲ့မြေဖြစ်တယ်ပေါ့ Dabi Melu, Thuru Bhuwaye, Sanlangaro, Loka Lugriye, Amye Mama Gaumu. Ero, Lama Muipwaya Di Dwajau, Thu Pantaka Lu, Namabira, Panti Zado Pantako. Ema muira mofu, seoma muira mofu, lamma muira. Tajamu lamma ma muifuare pukudiao nine, bandakalu, yame bija rapsit. The tea ye pshitole, trubuaha, a chini balapsianaro. Kandiae, juludo, konum yolum yahu. The show up a dancer, Domabe. Shura le canyo. Shall Jandi run le canyo. Tanya sona le canyo. Look to the Jojari. The gayer of the Chugasaria. Canyo Jimahofu Luso. A Johnny Yaso, I see the Timmy. Luwa yala, canyo yala. Canyo yala, pseudo leve. The child only would have taken me up your object. And the child only go, make a view, Peter, kind of cool ego, pure messer, Manga Mumishi would look your object. But the child only, let The candle, a ပြောမတန်လို့ဆွဆွဲကဲခံရမျိုးတွေဒါကန်းညောင်းလို့ပြောလို့မရဘူးကန်းညောင်းလို့ပြောလို့မရတဲ့ကိစ္စတွေကဘာတွေတော့လို့ဆိုအေးရာသီဥရမကောင်းတဲ့စီနေလို့နာစီချောင်းစုဖြစ်တဲ့ယောဂရတယ်ဒါကန်းညောင်းမဟုတ်ဘူးရာသီဥရချောင်းဖြစ်တယ်လောကမှာယောဂဝေရဏဖြစ်တိုင်းကန်းညောင်းလို့ပြောလို့မရဘူးเนาะ ဒါကြောင့်တချို့ကမြူလိုက်တဲ့ယောဂလို့လည်းပြောတယ်ဆရာတိဥဒ္ဓကြောင့်ဖြစ်တဲ့ယောဂလို့လည်းပြောတယ်လူတွေရဲ့တဏ္ဍမှာ၄ကြောင့်ဖြစ်တဲ့ယောဂရှိတယ်သီးခြေကြောင့်ဖြစ်တဲ့ယောဂရှိတယ်တလေးကြောင့်ဖြစ်တာရှိတယ်ကံကြောင့်ကြီးမဟုတ်ဘူး၄သီးခြေတလေး၃မျိုးပေါင်းပြီးတော့ရောထွေးပြီးယောဂဖြစ်စေတာရှိတာတဏိပတ်ယောဂလို့ခေါ်တယ်တဏိပတ္တဆို ပေါင်းစုလာပြီးရောထွေးလို့ဖြစ်တာအေးအနေထိုင်စားတော့မစင်ညာလို့ဖြစ်တဲ့ယောဂလည်းရှိတယ်ဥပမာလူတယောက်ဟာတနေ့ကုန်ထိုင်ပြီးတော့ဂိမ်းဆော့နေတယ်အဲ့ဒီချုပ်သေးတောင်သွားတယ်လို့ကြားတယ်နော်ညမအိဖန်နဲ့နေရင်ကနေပြီးတော့အကြာကြီးထိုင်ပြီးတော့လှုပ်တဲ့အခါမှာသေဆုံးသွားတာမျိုးတွေရှိတယ်အဲ့ဒါကြတော့ကန်းညောင်းမဟုတ်ဘူး သူရဲ့လို့ရကြောင်းမဖြစ်တယ်အဲ့တော့ကန်းညောင်းကြီးမချရဘူးဒီဆိုင်းဆိုင်းရအကြောင်းတရားတွေရှိတယ်လို့ပြောအခုဒီမဟာပန္ဒကဆိုတဲ့
Yanda simya, yanda pime boa madam. The gang aro, duha. Rather your muga, the nutty tea, the tea, me door. Eddie, the nutty tea, the tea, the me, yet, tapo. Blue chop, lama, we fire the lays it. Pure mess on the scene. The nutty tea, the tea, the me. อนิจจังไม่สิญญะเนี่ยคําตู้ไอ้มาไข่สิญญะเนี่ยจนเนี่ยเปลี่ยนมาไม่ได้จ้ะเอ้อแล้วตะชั่วก้านหยอดลงပြောจินนะไม่เข้ากูก็ได้อนิจจังไม่สิญญะเนี่ยไม่สิญญะมุจังกูสิทธิ์กูไม่ไหนหรอกกิเลสตาจองผิดเลยถึงโดยไปเปล่าบวชหากั้นหยอดยาละมันต้องเลยเว้ยอกุญอกุญลงกั้นนี่ล้วฉะลงไม่เอา ကံ့ညောင်းကြီးမဟုတ်ဘူးသူဟာအနေတိုင်းမတက်လို့ဖြစ်တာအနေတိုင်းမတက်စိတ်နေစိတ်ထားတည်ငြိမ်စွာမနေနိုင်သေးတဲ့ကြောင့်အိမ်မှာခိုင်းစင်နေတဲ့ကျွန်းနဲ့အကြောင်းပါသွားတာအဲ့တော့ကျွန်းဆိုတာဟာသူတို့ခင်မှာကျွန်းနဲ့တထေးဆိုတာဒါကွာချားတယ် လူစင်တန်းကိုဒါခွဲခြားတာလေမြန်မာပြည်မှာတော့ဒီလိုစင်တန်းခွဲခြားတာသိပြီးတော့မရှိဘူးမြန်မာပြည်မှာလည်းအလုံးရှင်အလုံးသမားအလုံးရှင်ရဲ့သမီးဟာအလုံးသမားနဲ့လည်းရချင်းရတာရှိတာပဲဒါတွေလည်းမဆန်းတဲ့ကိစ္စတွေပေါ့သို့တော်ဒီပြဿနာတွေသိပြီးတော့မဖြစ်ဘူးအိန္ဒိယနိုင်ငံမှာကျတော့ပြဿနာတက်တယ်ကြီးကျက်တက်တယ်ဘာကြောင့်လဲဆိုတော့တထေးကပစ္စည်းဥစ္စာနဲ့ချမ်းသာတဲ့ အမျိုးအစားအဖြစ်နဲ့မြင်တယ်ကျွန်းဆိုတာမျိုးကဘယ်တော့ခါဖြစ်ဖြစ်သူဟာကျွန်ဟာကျွန်မဲအဲ့ဒီကျွန်မျိုးဆက်ကမွေးလာတဲ့ကျွန်ဟာဘလောက်ဖဲတော်တော်ကျွန်ဟာကျွန်မဲဆိုပြီးလူလောကမှာအောက်တန်းစားလို့သတ်မှတ်ထားတာဖြစ်တယ်ဒါကြောင့်မို့ မျိုးမျိုးမြင့်မြတ်ပြီးပစ္စည်းဥစ္စာချမ်းသာတဲ့တထေးသမီးကအိမ်မှာခိုင်းစင်နေတဲ့ကျွန်းတယောက်နဲ့အကျုံးပါသွားတယ်ဆိုရင်မိဘတွေရောဆွေမျိုးသားချင်းတွေကရောတတ်နိုင်ရင်တတ်ကြမှာပဲနော်ခုခေတ်လည်းရှိတာပဲဒါမျိုးအဲ့တော့လူအတိုင်းဝိုင်းဆိုတာမျိုးက ဒုတိုင်းဝင်ဒီလိုဆက်ချင်းမတူညီတဲ့ပုဂ္ဂိုလ်နဲ့အင်တော်ကြသွားတယ်ဆိုဘလောက်ဒေါသထွက်ကြမယ်ဆိုတာစဉ်းစားကြည့်လိုက်တတ်တဲ့အဆင့်ထောင်ရောက်တယ်အဲ့တော့သူတို့ဘာလုပ်တော့ဆိုတတိပုံထွက်ပြေးကြတော့ဗောဒါပါပဲထွက်ပြေးပြီးတော့ဇက်မြုပ်ပြီးနေရတယ်ဒါတတိသမီးကအခွင့်အရေးတွေအားလုံးဆုံးရှုံးသွားတယ် မိဘကလည်းအသိမှမပြုတော့ဘူးဆွေတွေမျိုးတွေရံကကြောက်လို့သူကတိန်းဆောင်ထွက်ပြေးသွားပြီမထင်မရှားတော့အရာနေတစ်ခုမှနေထိုင်ကြနေထိုင်တော့ပထမသားယောက်ကြားလေးဝေဖွာဖို့ရှိလာတဲ့အခါမှာမိဘအိမ်ကိုတတိယလို့ပြန်လာတယ်တချင်တပ်ပစီမိဘအိမ်မှာပဲဝေဖွာမယ်ဆိုပြီးတော့လာတယ်သို့သော လမ်းမတွေမဲ့ဖွာလိုက်ရတယ်အဲ့ဒီကလေးကဒါကြောင့်မို့ပန်တီလမ်းမလမ်းနိုင်စာတော့မွေးဖွာသူပန်တကောလမ်းမမွေးဖွာသူဆိုတဲ့နာမည်နဲ့ပန်တကဆိုတဲ့နာမည်ကိုမဲ့လိုက်တယ်အဲ့တော့မွေးဖွာခြင်းကိစ္စပြီးတဲ့အခါကျတော့ကဲမွေးဖွာဖို့ပြန်လာတာဖြစ်တော့မပြန်ရဲဘူးပို့ပြီးတော့ကြောက်တာတော့သူ့ရဲ့ ကျွန်ဖြစ်တဲ့ဟိုယောက်ျားပို့ချောက်တယ်မျက်နှာချင်းမဆိုင်ရဘူးသူ့ကိုနှိပ်စက်ညှင်းမှမှာအိန္ဒိယနိုင်ငံမှာဇန်မြင့်ကဇန်နိုင်ကိုနှိပ်စက်ညှင်းစေဘယ်သူကမှကာကွယ်မပေးဘူးတိရစ္ဆာန်၎င်းကိုရိုက်တတ်နေတယ်လို့ပဲကာကွယ်မရှိဘူးသူတို့အဲ့တော့သူကပို့ချောက်တယ်ဒါကြောင့်မို့အိမ်ပြန်ပြီးနေပြန်တယ်နောက်ထပ်ကလေးတယောက်
ရှားပြန်တဲ့အခါမှာလည်းပဲမိဘအိမ်ပြတ်မယ်ဆိုပြီးဆွပြန်လာတယ်တော်တော်လမ်းမှာပဲမွေးတော့အဲ့ဒီကလေးရတယ်လမ်းမှာမွေးတော့သူ့ကိုလည်းပဲပန္ဓကလို့နာမည်ပေးတယ်အဲ့တော့အကြီးကိုမဟာပန္ဓကအငယ်ကိုဆူလပန္ဓကမြန်မာပြည်တည်တဲ့ရှင်ဆူလပန်ဆူလပန်ဆိုအငယ်ကိုခေါ်တာနော်ဆူလပန္ဓက ညီကိုနဲ့ရောက်အွယ်ကလေးရောက်လာလို့တိတက်တဲ့အွယ်ရောက်လာတဲ့အခါမှာအမေဖေတော့ရှိတယ်အဖိုးဘွားမရှိဘူးအဲ့တော့ကလေးတွေကတိကျနေသူများတွေကြတော့သူတို့အဖိုးကလက်ဆောင်ပေးတယ်ဖွားကလက်ဆောင်ပေးတယ်အဖိုးဖွားတွေစီကမေတ္တာတွေရကြတယ် သူတို့ကြတော့အမေဖေပဲရှိတယ်အဖိုးဖွားမရှိဘူးဖိုးဖွားမရှိတော့သူတို့အဖိုးဖွားတွေကဘယ်သူတွေလဲဘယ်မှာလဲဆိုတာအတင်းစွပေးလာတဲ့အခါမှာမိဘဆိုတာတာသမီကိုချစ်တာဖြစ်သည်အတွက်ကြောင့်မြို့သိပ်ပြီးမထားနိုင်တဲ့အခါမင်းတို့အဖိုးမင်းတို့ဖွားရာဇဂျိုမြို့ကဒနာတိဋ္ဌိ တတိကြီးနဲ့တတိကတော့များဖြစ်တယ်ဆိုတာကိုပြောအဲ့တော့သူကဖိုးဖွားတွေကတတိဆိုတော့ကလေးတွေကသွားချင်းသွားချင်းတော့လော်လည်းပြောရင်လိုက်ပို့ရတာပေါ့နော်ပို့ပြီးတော့ဘယ်နာဘယ်အိမ်သူတို့တော့မျက်နှာမပြရဲဘူးမြို့ပြင်တနေ့ရမှာနေပြီးတော့ကလေးတွေကိုလွှတ်လိုက်တယ်ထဲလိုက်တယ်လူချုံ အဲ့မှာတတိကြီးစီရောက်တော့အကျိုးအကြောင်းသိတော့တတိကြီးနဲ့တတိကတော်ကြီးတို့ကပါပြောတော့ဆိုအေးတန်တရာမှာသာသမီမတော်ဘူးတဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးငါတို့မျက်နာကိုအိုးမဲ့တုတ်သွားတဲ့ဒီသမီးသူမျက်နာကိုငါတို့မချစ်ချင်ဘူးဒါပြန်ပြောင်းလို့ရင်အိုးမဲ့တုတ်တယ်လို့ခေါ်တာပေါ့နော်တကယ်ကတော့အိုးမဲ့နဲ့လာတုတ်တာတော့မဟုတ်ဘူး ငါတို့မျက်နာကိုအိုးမဲ့တုတ်ပြီးခွန်ရှိတဲ့ရှိလူတွေရဲ့အကြမ်းမှာညနာပြက်အောင်လုပ်တဲ့ဒီသမီးကိုမချစ်ချင်ဘူးကလေးတွေကတော့ဘာမှအပြစ်မရှိရှာပါဘူးကလေးတွေပေါ်မှာတော့တတိကြီးနဲ့တတိကတော်ကြီးတော့ခွန့်လွတ်တယ်သူတို့တော့လက်ခံမဲဒင်းတို့နှစ်ယောက်တော့ငါတို့စီမလာနဲ့ ဒီနေ့ခလေးရှိမှာပဲဒါမျိုးတွေဟာလောက်ပါလို့ရှင့်အဲ့ဒါနဲ့ဒီကလေးနှစ်ယောက်ဟာပန္ဒကကြီးနောင်ဟာတော်တိမျိုးရောက်လာအဲ့ဒနတိတတိကြီးကလေဖရာကိုဖရာတရားကိုကြီးညိုတဲ့တတိပဲမြတ်စွာဘုရားကြောင်းတော်သွားပြီးတော့တရားဓမ္မနာယူတဲ့တတိကြီးအဲ့တော့တတိကြီးက ဒီမိကလေးနှစ်ယောက်တယောက်ကတော်တော်ငယ်သေးတာတယောက်ကတော့ဟိုအရွယ်လေးရလာပြီပေါ့လူမျိုးပေါ့လို့ဆိုပါစို့16-16နှစ်လောက်ထက်လောက်မှရောက်ပြီဟိုကလေးကငယ်သေးတယ်အဲ့တော့သူတို့နှစ်ယောက်လက်တွဲပြီးခေါ်ပြီးတော့ကြောင်းသွားတဲ့အခါမှာ လူဆိုတာအချင်းချင်းနေမေးကြတယ်တတိကြီးနဲ့မိတ်ဆွေတွေမေးကြတော့ဒါကျွန်တော်ရဲ့မြေးလေးတွေပါလို့ပြောတဲ့အခါကျတော့ဘယ်သားဘယ်သမီးရဲ့သားသမီးတွေတုံးလို့ဆိုပြောခက်တယ်နော်ပြောရင်ဘယ်လိုပြောလို့ဆိုဟိုကျွန်နဲ့လိုက်ပြေးသွားတဲ့သမီးရဲ့သားလို့ဒီလိုပြောရမယ်ဆိုရင်သူတို့ရှက်တယ် ဒီကလေးတွေပေါ်မှာတန်ရုံးစင်ရှိလို့သားဆွေမျိုးဆိုတဲ့တန်ရုံးစင်နဲ့သားကလေးတွေနဲ့တွားတာအဲ့ဒါလူမေးလို့ရှင်ရှက်တယ်ဒါလူတို့ဘာဝပဲပေါ့နော်ရှက်တယ်ဘယ်သမီးရဲ့သားတော်လို့မေးလို့ရှင်ဟိုးထွက်ပြေးသွားတဲ့ကျွန်နဲ့ရသွားတဲ့သမီးရဲ့သားလို့ဆိုရင်သူတို့ပြောရတာရှက်တယ်ပေါ့အဲ့ဒီတည်းဟာခုလိုပဲ
ကလေးနှစ်ယောက်ကြောင်းခေါ်သွားပြီးတော့ဖရာတရားတွေနာနားရဲခါမှာငယ်လေးကတော့သိမ်မသိတတ်သေးဘူးငယ်သေးတော့အကြီးလေးကစဉ်းစားတတ်တဲ့အရွယ်ရောက်လာဆောက်လာတဲ့ခါမှာမြတ်စွာဘုရားတရားနာတော့သူယဉ်နေရသလားတရားတွေဖြစ်တယ်ဖြစ်တော့သူ့ဖိုးကိုသင်္ကန်းဝတ်ချင်တယ်ဟောတဲ့အခါအဖိုးက မငြင်းဘူးတခွန်းနဲ့တည်းမဲ့ခွင့်ပြုလိုက်တယ်ဝုတ်ပြီးမဲ့တင်ဟာဘာကြောင့်ဝုတ်ပြီးတာလို့ဆိုကလေးတွေပုံမှာတော့တအားဆိုရှိတယ်ဘယ်သမီးရဲ့သားလဲလို့သူ့ကိုမေးရင်နောက်ထပ်ဖြေရမှာရှက်တယ်အဲ့တော့သင်္ကန်းဝတ်သွားအေးတာပဲပေါ့အဝေးကပဲချက်မယ်ဆိုတဲ့သဘောနဲ့မြန်မြန်ခွင့်ပြုလိုက်တာနော်မြန်မြန်ခွင့်ပြုတယ် အဲ့တော့မဟာပဏ္ဍကဟာအသက်20မပြည့်ခင်ပဲကိုရင်ဝတ်ပြီးတော့စပေးကျမ်းဂန်တွေကိုသင်ယူတယ်ကမ္မထန်တရားအထုတ်နည်းကိုလေ့လာတယ်သင်ယူတယ်ပြီးတော့တရားအထုတ်တယ်ပေါ့တရားထုတ်တဲ့အခါမှာသူ့ရဲ့ညီလေးကိုလည်းခေါ်ပြီးတော့သူ့နီးသူသာသနာ့ဘုံဝင်ပြီးတော့သူတို့ဘုရားကန်ဆိုးတာ ကန်ဆိုးတဲ့သူတို့ဘုရားအမေဖေနဲ့မနေ့ကညနာမပြရဲတဲ့ဘဝဆိုပြီးသူညီလေးကိုလည်းသင်္ကန်းဝတ်ပေးတယ်အဲ့ညီကိုနှစ်ယောက်သာသနာ့ဘောင်ရောက်သွားတယ်လို့ဆိုရဆိုညီရဲ့အကြောင်းကတော့ဒီဇလန်းနေတော့ကြာဘူးနေကြတာရှင်စုလပန်အကြောင်းကိုကြာဘူးကြာအခုဒီတခါမှာ အကိုဖြစ်တဲ့မဟာပန္ထကရဲ့အကြောင်းကိုပြောမှာဇလန်းကတော့နှစ်ဦးတွဲဖက်ပြီးတော့နေတာအဲ့ဒါလို့သာသနာ့ဘောင်ဝင်ပြီးတော့ယဟန်ဖြစ်လာတာသူတို့ဟာဒီအချိန်မျိုးရောက်လာအောင်ဘယ်ဘဝကဘာတွေလုပ်ခဲ့လို့လဲဆိုတဲ့နောက်ကျောင်းပြန်ပြီးတော့ကြည့်မယ်ဆိုရင် ဒီဘဒကဘာကနောက်ပြန်ကြီးတွက်လိုက်တဲ့ခါမှာကဘာတသိန်းကဘာတသိန်းမှာဘုဒ္ဓမုဒ္ဒရာဆိုရယ်မြတ်စွာဘုရားပွင့်ခဲ့တယ်အဲ့ဒီဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားပွင့်တော့သူတို့ညီကိုနှစ်ယောက်ဟာဟန်တဝတိဆိုတဲ့ဘုရားသခင်သုံးနဲ့မြို့မှာပဲလူဖြစ်ကြတယ်အခုလိုပဲဖရာတရားကြီးညိုလို့ចောင်းကိုသွားကြတယ် အဲ့ဒီမှာကျောင်းကိုသွားတဲ့အခါမှာမြတ်စွာဘုရားကထူးချွန်တဲ့ယဟန်တွေကိုပြိဿရဲ့အလယ်မှာဂုံပြုမြွက်ကြားတာသူတို့ကိုယ်တိုင်ကြားခဲ့ရတယ်။ယဟန်တော်တစ်ပါးကိုတင်ညာဝိဝတ္တကုသလ တင်ညာဝိဝတ္တကုသလအရာမှာထူးခြားတဲ့အည်သွေးရှိတဲ့သူများနဲ့မတူထူးချွန်တဲ့ယဟန်တော်ဖြစ်ရသော်ဗျာအကုန်တင်းမြောင်းစားတာအဲ့ဒါကြားလိုက်တဲ့အခါမှာပြိဿလည်းမဒီလိုချီးမွမ်းခံရတဲ့ယဟန်ပေါ်လာတယ်လို့သူလည်းပဲနောင်ဘဝနောင်ဖျားတဆူရဲ့လက်ထက်မှာအခုလိုပဲတင်ညာဝိဝတ္တကုသလ တင်ညာဝုဒ္ဒအရာမှာလိမ္မာချွန်းချင်တဲ့ယဟန်ဖြစ်ရရင်ကောင်းမှာပဲလို့အားကြဘူးဒုစရာတွေးကြုံနိုင်ရင်အားကြတယ်အဲ့ဒီအားကြပြီးတော့မြတ်စွာဘုရားကိုပြစ်ဖိတ်ပြီးခုနှစ်ရက်လုံးလုံးဆွန့်ဆက်ကပ်ပြီးတဲ့အခါမှာဘုဒ္ဓမြတ်စွာဘုရားနဲ့ယဟန်သံဃာတွေကိုဆွန့်ကပ်ပြီးခုနှစ်ရက်ပြည့်တဲ့အခါမှာ ဆုတောင်းတယ်မြတ်စွာဘုရားကိုရှောက်တယ်လွန်ခဲ့တဲ့ခုနှစ်ရက်ကအရှင်ဘုရားပရိသတ်လယ်မှာတင်ညာဝိဝတ္တကုသလအရာထူးချွန်ပြောင်းမြောက်တဲ့တပည့်တော်ကိုဂုံတင်ချီးမွမ်းပြီးပြောကြားခဲ့တဲ့ယဟန်လိုပဲတပည့်တော်လည်းအဲ့လိုထူးချွန်တဲ့ပုဂ္ဂိုလ်ဖြစ်ချင်ပါတယ်ဒီကုသိုလ်ကောင်းမှုကြောင့်နောင်ဘုရားတဆူရဲ့လက်ထက်မှာ ဖျားရဲ့ချီးမွမ်းမှုကိုခံယူရတဲ့ဒီလိုအရေးချင်းရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်ပါစေလို့ဆုပါ
ตุนีเลียเลยเวทโทดูเวไอ้ตรงนั้นทุกชาติยานอร์วาตุจารอเสดองวิวดาคุตละสุเรยาดูอาจจะเสวนสาปีรอเสดองวิวดาคุตละสุเรคงพิจิงขันยาเรปกุมิวพิยาบาลุอีดูพิยาสิสุปันยาสับยาก็นิโกเนียสโล แล้วสับยาก็นิโกเนียสโลแล้วสิบยูโลทารีกุตุกามูรีเอตรุยเอศิษย์สันนารีเอทารีโอชีปีโรพิจารีปีเกเรแล้วพิจารีปีเนี่ยสุราน้องพิลเลตังโอปีราฮะพากูชีปีราสุปังโอชีปีราตรุยเอศิษย์สันนาเราเปลี่ยนทางนั่นแหละตรุโลเดกุตุกามูรีเราไขมาดนั่นแหละสุเรปมาจีบีเนี่ยสับยาฮอร์ อ่ะคุกเข่าเลยเว้ยน้องพี่ไม่หากูเปลี่ยนลุยอะไรเป็นเลยเรื่องมาลีพี่ยาวงลีอาลีพี่อาจะวงตะคุบเชื่อปนีมงได้พี่แม่สาวคุจูเปลี่ยนนี่จ้าละเป็นยังไงเราไม่สาวเลยจูเปลี่ยนละพี่สาวเชนี่ตะคุบจีบีโร่จูเปลี่ยนลุยอะจารีสุราอะไรตัวเว้ยตัวเย็บพี่สาวเป็นเสียดเชนี่กูต้องกามูรีจีบี ยาสับยาน้องพี่ละไม่หากูจุดเดียวมีเราหอกันทั้งนั้นถ้ากูพี่เดี๋ยวโปรเฟสซีโลกคอร์เรพี่เดี๋ยวสักครั้งเอ้าดูตัวเองวันตาตัวเรนี่กูเนี่ยเอาสโลงฮะชูซาอัตโตจ้ากบัตเตติงกันละไปแล้วตัวหากูตัวกามูรีกูเสสเสปีโลกตัวปีดูบีเอาไล่นับบีเอาไล่กบัตเตติงเป็นไม่จ้าเวเน ลูกพี่นับพี่ส่งยี่สันยี่เพราะว่าขี้กูชาวลังเกจับพี่ก็รู้ว่ามีสอบยาเป็นอมุเรฆาจารอแต่นัดที่ตัดที่เย่แต่มีวันเนี่ยมาไม่เอาสโลนลาบีโร่ตาดูยี่พี่เอาสินาจาร์บอกเนาะตาพี่เอาสินาจาร์ตัวตัวรู้ไปอีกอะจมพี่ตัว จมเช่นเดียวลูเรียเลมาโควิดสิทธิ์ยี่สิบหกดอกมิวยูกันยันตัวเรียกมาเสียใจจ้าเสียพี่ตัวแต่ลูกสาวพี่ลูกมีอะไรแต่เช่นนี้มันยังมาบีมามันเลยมาได้ไหมตุ๊บไปยาสาอยู่ดีสิเนาะ มันนี่จะหายได้ยังไงเนี่ยบารุเชตไหมตุบายาสาสาสิมีอะไรตีเลยพออยู่จะเอาอะไรตีไอ้ตุบายาสาเรื่อยสุดละช่วยเจริญวิเจริญเนี่ยไม่ได้มาชั่งหน้าจ้าทุกตัวตัวตมีลีรีกูแล้วถ้าปองเต็มลืมสิวพระเจ้าหนุ่มสิวมิวยู ดูเรื่องอะไรเอาดันชาเรื่องลูกเทนนาร์เอเนียนั่งมาอะไรเดียจีมาเรื่องลูกเราอยู่เทนตีโชคชาเรื่องนี้มาดีเดียจีมาเราอยู่มาเก่ามุ่งส่วนลูเล่เก่ามาตัวยันทำพี่เอร่ามาเอาฟูตัวดูชั้นนาราชั้นนาราคุณสิทธิ์สิบเชฟโฟสระอยู่เก่ามุ่งลูเรื่องบ่เนาะตัวเดียวมีมันในงานลูเรื่องการก้าวหน้าเรา มิวยูเนี่ยสักแค่ชาเรสเนี่ยฮะยามาบีก็ยาวสินาราไม่ใช่ไม่ยาวสิอยู่มีอะไรมากที่นั่งก็ชินาลูกคอเรตเตยุนในงานนี้เนี่ยคนเดียวก็เอเนียลูกคอเรกลาบีจิโร่กลาบีมาสักแค่จะมุ่งสิเรเตยุมาเลยเวสักแค่จะมุ่งสิเรมิวยูสวาสิเรพม่าบีมาโรบามาตั้มมาบัตเทา มีอะไรไม่ใช่สานิ่งอะไรไม่ใช่หน่วยมีอะไรไม่ใช่แม่เจียมแม่เนาะแม่เจียมแม่ชาวจันทร์นะแม่ไม่มานะแม่เลยไม่ใช่แม่เจียมแม่พ่อมาพี่อะไรเนาะแม่เจียมแม่เลยสักลองเทียนชาเลยอุ้งเส้นสีตัวดอกเส้นเลยสีดำอุ้มยาสีตัวดอกยาเลยสีดำเนาะ มีอาสุระมีอุตมีจิแม่ยามามาบุมีอุตาเลยแม่จะแม่ละเราบอกว่าพี่มาเราบ้ามา
ဟိုသတ်မှတ်ထားတာမရှိတော့ဘယ်မျိုးရောကမွေးမွေးတာလဲဆိုတော့ပြောလို့မရဟောတရုတ်တွေကြတော့ဒါရှိတယ်မော်စီတုံးဆိုရင်သူ့ရဲ့မျိုးရောမော့ဆိုတာအဒီမျိုးနဲ့မတူလူရှောက်ချီဆိုရင်သူ့ရဲ့နာမည်သူတို့ရဲ့မျိုးရောလူဒီလိုဟာမျိုးတွေရှိတယ်ကိုရီးယားတို့လည်းရှိတာပဲမျိုးရောအိန္ဒိယနိုင်ငံမှာဆိုပြည့်မျိုးရိုးနာမည်ကိုထည့်မဲ့လာသူတို့စင်ကာပူဆိုလို့ရှိရင်လီကွမ်ယူလီယာမျိုးရိုးနာမည်ပဲဒါကြောင့်သူသားကြတော့လီရှောက်လုံးဖြစ်တာနော်အဲ့တော့မျိုးနာမည်တွေကတခြားလူမျိုးတွေမှာရှိကြတယ်မြန်မာလူမျိုးတွေမှာမရှိဘူးအဲ့တချို့တော့မဲ့ကြတာလေးရှိတာပေါ့အဖေနာမည်လေးထည့်မဲ့တယ်အမေနာမည်လေးထည့်မဲ့လူတိုင်းကလည်းမဟုတ်ဘူးတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်တော့ဘယ်မျိုးကလာမှလာတာလဲဆိုတာဗမာပြည်မှာမသိတာဒါမို့နိုင်ငံခြားသွားတဲ့အခါစာနေနုဘာလို့ first name နု middle name နုဟိုဖီဇာထဲမှာဖြည့်ဖို့ရကြတော့ဗမာနာမည်ဟာတော်တော်ခက်သွားဗမာနာမည်ခက်သွားဒါကြောင့်မို့အခု password ထဲမှာတော့ဥရီတော်တွေဖြုတ်လိုက်တယ်။ဘာကြောင့်ဖြုတ်တော့ဆိုတော့နိုင်ငံခြားလူတွေမျက်စိလဲတယ်။တယောက်လာလဲယောက်ျားဆိုဥအမျိုးသမီးဆိုဒေါ်ဟာဥရီတော်တွေကြီးပါလား။အကုန်လုံးဟာဘယ်လိုလုပ်ပြီးမျိုးရိုးခွဲမှတ်ရမလို့။ तू ကဥမျိုးလားဥဆိုတဲ့မျိုးရိုးဟာလာတာလား။ဟိုကဒေါ်ဆိုတဲ့မျိုးရိုးဟာလာတာလား။ခွဲဖို့ရခက်တော့တယောက်လာလဲဥတယောက်လာလဲဒေါ်ဆိုအခုတော့အဲ့ဒါမထဲတော့ပဲနဲ့ရှုပ်ထွေးလို့ဒီလိုထားတယ်ဒီတိုင်းပဲလှုပ်လိုက်တယ်အဲ့တော့မျိုးရိုးနဲ့ပတ်သက်လာတဲ့အခါမှာသူများနိုင်ငံနဲ့မတူတဲ့အခြေအနေတွေပေါ့နော်အဲ့ကောင်းပြီအခုလိုပါရမီဖြည့်ပြီးဓနတ္ထိရဲ့တထေသမီးဖြစ်တော်လဲပဲအဖေကကျွံမျိုးတဲ့ကဆိုဇန်နေဆင်းရဲမွဲတီဇန်နေနဲ့အောက်တန်းစားဖြစ်တော့သူတို့ညီကိုနှစ်ယောက်လည်းမျက်နှာပြမလှဘူးပေါ့အဲ့တော့လူလောကမှာမလှတဲ့အခါမှာသာသနာ့ဘောင်ဝင်တာကတော့နည်းနည်းအေးချမ်းတယ်ပေါ့ထားပါနော်သာသနာ့ဘောင်ဝင်လိုက်ကြရတယ်လို့သူတို့ဆိုပါတယ်နှုတ်ဦးစလုံးဟာတကယ်ကတော့ကုသကောင်မှုတွေလုပ်ခဲ့လို့ဒီလမ်းကြောင်းကြီးအတိုင်းသူတို့ဟာပေါက်လာလမ်းလွဲသွားနိုင်တော့လဲပဲကုသကံရဲ့ဆောင်းမခြင်းကြောင့်ကိုရောမြတ်စွာဘုရားလက်ထက်မှာအဖိုးတတိကြီးရဲ့လက်ခံမှုနဲ့မြတ်စွာဘုရားနဲ့ဆုံစည်းပြီးရဟန်းဘဝကိုရောက်ရှိခဲ့ကြတာဖြစ်တယ်အဲ့ဒီမှာအကြီးဖြစ်တဲ့မဟာပန္ဒကအကြောင်းပြောမယ်မဟာပန္နကဟာအသက်20မပြည့်သေးတဲ့အရွယ်လေးမှသူရဟန်းဖြစ်တယ်ရှင်ပြုတယ်ရှင်မောမှာစပေးတင်ပြီးတော့အသက်20ပြည့်တဲ့အခါကျတော့ရဟန်းခံရဟန်းခံတဲ့အခါတရားဓမ္မကျင့်ကြံကြိုးကုန်အထုပ်လို့ဝိပဿနာတရားအထုပ်ပြီးသူကနောက်ဆုံးမှာရဟန်းဖြစ်သွားတယ်အဲ့တော့သူရဟန္တာဖြစ်သွားတဲ့အခါမှာသူ့ဘုံကအတွေ့အကြုံတွေကိုအမှတ်တရအနေနဲ့သူကပြောခဲ့တာဖြစ်တယ်။သို့သောသူ့ဘုံကခွန်သိက္ခာကင်းနှိမ့်ချခဲ့ရသည်ဟာတွေတော့သူမပြောဘူး။နော်။အဲ့ဒါတွေတော့သူမပြောတော့ဘူး။ဘာပြောတော့ဆိုတော့မြတ်စွာဘုရားနဲ့စတွေ့တဲ့အခါမှာသူ့ရင်ထဲမှာဘလို့ဖြစ်တယ်ဖះရဲ့တရားတော်တွေရှင်နဲ့နှလုံးနဲ့ရောက်တဲ့အခါမှာသူပါလှုပ်ခဲ့တယ်သူ့ဘဝမှတ်တမ်းလေးတစ်ဖွဲအမတ်တရားစကားကိုပြောတာအဲ့ဒါလေးကိုနိုင်ယူမှတ်သားချစ်လူတိုင်းလူတိုင်းမှာအမတ်တရားလေးတွေရှိတတ်တယ်အဲ့သူပြောတဲ့အမတ်တရားစကားလေးကတော့ယန္တာဖြစ်သွားတဲ့နောက်မှာသူဟာဖွင့်ဟပြီးတော့ပြောဆိုခဲ့တဲ့အမတ်တရားစကားပဲဖြစ်တယ်ယတ္ထာပထမမတ်တခေတထာရမကုတောပြန်
အကုဒောဘယဆိုဆိုယွန်စရာကြောက်လန့်စရာဘာကြောင့်မှဆိုယွန်နောက်တွန့်စရာအကြောင်းမရှိတော့တဲ့ရသော်ဘုရားလောကလူတွေကကိုမောထလှုပ်ထိုင်ရင်ပြိဿတဲ့မှာကြောက်စရာရှိသေးတယ်ငါအကြောင်းများလူတွေသိနေလားငါ့ကိုဘာပြောမှာတော့ဆိုပြီးကြောက်ရွံ့မှုတွေရှိတယ်သူမကိုပြောတဲ့စကားနဲ့ပတ်သက်ပြီးမှားမြသွားမလားဆိုကြောက်ရွံ့ရှိတယ်။အဲမြတ်စွာဘုရားကြတော့ကိုချင်းတရားဘက်ကကြည့်ကြည့်အတိညာဘက်ကကြည့်ကြည့်ဟောပြောနိုင်တဲ့ဟောပြောချက်တွေကပဲကြည့်ကြည့်ဘယ်ဘက်ကမှစိုးရွံ့ထိတ်လန့်စရာမရှိလို့အကုတော်ဘုရားပဲ။ဘာကြောင့်မှစိတ်ထဲမှာစနိုးစနောက်နေဟိုယွံ့ကြောက်မှုဆိုတာမရှိဘူး။အဲ့ဒီရွံ့ကြောက်မှုမရှိတဲ့ရဲရင်နဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကိုတဲ့သူအဖိုးနဲ့အတူတူကလိုက်ပါရဲ့ပထမဆုံးချိန်သူဖူးတွေ့လိုက်ရတယ်ဖူးတွေ့လိုက်ရတဲ့အခါမှာသူ့ရင်ထဲမှာဘာဖြစ်လဲတတော်မေအဟုတံဝေခောသူဟာဘဝရဲ့ဆဆုပ်ဆရာတွေစိုးထိတ်ဆရာတွေဒီလိုသူတော်စင်သူတော်မြတ်ကြီးရှိပါလျက်သန်းနဲ့အခုမှတွေ့ရတယ်တွေ့ရတာနောက်ကျလိုက်တာဆိုပြီးတော့သူ့စိတ်ထဲမှာတုန်လှုပ်တဲ့တန်ဝေကတရားဖြစ်ခဲ့တယ်တန်ဝေကဆိုတာတကယ်ရတော့ဒေါသနဲ့ထိတ်လန့်တာမဟုတ်ဘူးသဟုတ်တဗ္ဗညာဏလို့ဆိုတဲ့အတိုင်းစင်စားဉာဏ်နဲ့ရှက်ကြောက်မှုဖြစ်သွားတာဆိုလို့ရပေါ့နော်သူဟာဒီအချိန်လောက်ထီအောင်ဖះရနဲ့မတွေ့ရအခုမှတွေ့ရလေချင်းဆိုပြီးသူကိုသူအာမလို့အာမရရှက်ကြောက်မှုတွေသူဖြစ်ပေါ်လာခဲ့တယ်ပတ္တိတဝါနာပုရိသုတ်တမသရဝရီမှာအမျက်ဆုံးဖြစ်တဲ့မြတ်စွာဘုရားရှင်ကိုရမြတ်ကိုမြဲဝတ်တင်နေဖူးတွင်လျရတဲ့အခါမှာသူကိုယ်သူအာမလို့အာမရရှက်ကြောက်ရှက်ရွံ့မှုတွေဖြစ်သွားတယ်ဆိုလိုတာကမြတ်စွာဘုရားကိုဖူးတွင်ရတဲ့အခါမှာဝမ်းသာရမယ့်အစားဘာလို့ရှက်ရွံ့တာတွေဖြစ်တာတော့ဆိုဒီလိုပုဂ္ဂိုလ်များကြီးရှိပါလျက်ငါတို့ဟာမသိတဲ့ဘဝရောက်ရတယ်ဆိုပြီးကိုယ့်ကိုအာမလို့အာမရဖြစ်တာနော်ကိုယ်ကိုအမလို့အမရမကြည်မနှက်ဖြစ်သွားအဲ့ဒါလို့ဖြစ်ခဲ့ရတယ်ဆိုတာသူ့ရဲ့စိတ်နေသဘောတော့ဖော်ပြတာဥပမာစကားလေးနဲ့ပြောတယ်တိရဟထေဟိပါရေဟိယောပနမေယအာကတံစက်တေကိုစီရောက်လာတဲ့စက်တေရောက်လာတဲ့စက်တေကိုချက်တီးဆိုတဲ့အရာကိုခြေတောင်းနဲ့လက်နဲ့ဟန်တာပဲဖြစ်တယ်လို့ဣဒ္ဓာဓိတံယောတ္တထာရံအရာဓိတောဝိရာတိသူစိတ်ထဲမှာစိတ်ခံစားချက်အခုလိုပုဂ္ဂိုလ်များကြီးနဲ့တွေ့ကံကောင်းလိုက်တာလွဲချော်သွားမယ်ဆိုရင်ငါဘဝဟာအတော်ကိုဆုံးမဲ့ဘဝပဲအခုလိုပုဂ္ဂိုလ်များကြီးနဲ့တွေ့တာဟာသူဘဝမှာစက်တည်းအရှိဆုံးတွေ့ဆုံရခြင်းပဲဖြစ်တယ်။အဲ့ဒီလိုစက်တည်းအရှိဆုံးတွေ့ဆုံရတဲ့အချိန်မှာမြတ်စွာဘုရားဟောကြားဆုံးမတဲ့တရားဓမ္မတွေကိုကျင့်ပြီးမြတ်စွာဘုရားရဲ့အခွင့်အကောင်းကိုမြတ်စွာဘုရားတမယူပြီးတော့တရားမကျင့်မဲနဲ့เนาะသို့မဟုတ်သာသနာပေါ်ဝင်ပြီးတော့ယဟန်မလုပ်ဖဲနဲ့နောက်ချောင်းပြန်လှဲ့သွားမယ်ဆိုလို့ရှိရင်ကိုယ်စီရောက်လာတဲ့စက်တရေကိုတွန်းလန့်ဖယ်ရှားပြစ်တာနဲ့တူတူပဲဖြစ်မယ်။ဒါသူစိတ်ကူးချမ်းစီမှုတွေဟာသူရသော်ဘုရားပေါ်မှာဘလောက်တန်မိုးထားတယ်ဒီအခွင့်အရေးကြီးကိုဘလောက်တန်မိုးထားတယ်ဆိုတော့ဖော်ပြတာ။လူတယောက်ဟာဂုံကျက်တေကြီးရရှိလာပဲအတန်းနဲ့တွန်းလန့်ဖယ်ရှားရုံထွက်သွားတယ်လို့ရသော်ဘုရားဆိုတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များနဲ့တွေးဆုံရပါလျက်တန်းနဲ့သူရဲ့ဆုံးမဩဝါဒကိုအပြည့်အဝမလိုက်နိုင်ဘူးဆိုရင်
ကိုယ်စီရောက်လာတဲ့ချက်တည်းကိုတွန်းလှန်ပြစ်ထန်တဲ့တူတူပဲလို့သူစိတ်ထဲမှာခံစားတယ်အဲ့တော့ဒါယုံကြည်မှုတရားတရားရဲ့ဆုံးဖြတ်ချက်တစ်ခုပဲလို့ပြောအေးခုခေတ်လေခေါင်းကြီးတို့တွေအလေးနဲ့ထားပြီးတော့စဉ်းစားကြည့်မယ်ဆိုရင်ငါဘုရားသာသနာတော်နဲ့ကြုံတွေ့နေတာအခုလိုကြုံတွေ့ပါရဲ့တန်းနဲ့သာသနာတွင်နဲ့ပတ်သက်ပြီးတော့ဒီ တရားအမထုတ်လိုက်ရဘူးဝိပဿနာတရားဆိုတာတစ်ခါမှမလုပ်ဖူးဘူးတမထတစ်ခါမှမလုပ်ဖူးဘူးမြတ်စွာဘုရားရဲ့အဆုံးအမတွေမသိလိုက်ရဘူးဆိုတာငါမှလည်းပဲရနိုင်တဲ့ချက်တည်းတွေကိုတွန်းလှန်ဖယ်ရှားပြစ်တာနဲ့တူတူပဲလို့ကိုယ့်ကိုယ်စိတ်ခံစားလို့ရတယ်တန်ဖိုးထားမယ်ဆိုရင်အဲ့လိုပဲဖြစ်မှာအေးသို့တော်လည်းလူအများစုကတော့စိတ်တစင်စားလေးမှမိုးလျရင်ငါဘုရား တန်ဖိုးမရှိသေးဘူးလို့လည်းထင်ကောင်းထင်လိုက်ပဲမော်ရမြင့်တဲ့ကာကလေးမစည်းလိုက်ရလို့ရှိရင်ငါဘုရားတန်ဖိုးမရှိဘူးလို့ထင်ကောင်းထင်လိုက်ပဲအဲ့လိုတော့တွေ့ကောင်းတွေ့နိုင်တယ်ပေါ့နော်မြတ်စွာဘုရားသာသနာတော်မှာဝင်ရောက်ပြီဖရာရဲ့ဆုံးမတိုင်ဒုဟာတဏိတည့်ရဲ့တဏ္ဏနဲ့ပဲဖြစ်စေရှင်သုံးလိုက်ရတဲ့အခွင့်အရေးကြီးကိုငါတို့မရနိုင်ဘူးဆိုရင်ဆုံးရှုံးနေလို့သူတော်စင်သူတော်မြတ
သနာတဲ့ပတ်သက်လာတဲ့ဟောတမိုးထားအခုလဲမဟာပန္ဒကဆိုတဲ့လူငယ်တယောက်ဟာသူ့ဘဝမသိဘူးမဟုတ်ဘူးသူ့အပြည့်ရောက်တော့သိတယ်သူ့ဖေကကျွန်းဆိုတာသူသိသွားအဲ့တော့လူတွေကောင်းမှခေါင်းမထောင်နိုင်ဘူးသို့သောမြတ်စွာဘုရားနဲ့တွေ့လိုက်တဲ့အခါတွေ့ရတာနောက်ချလေခြင်းဘာကြောင့်များငါတလုံးနောက်ချရသလဲအားမလို့အများဖြစ်တယ်ဤမြတ်စွာဘုရားထံအခုလို့သူတော်သူမြတ်ထံတပည့်ခံပြီးတော့ချင့်ကြံကြုတ်ကိုအားထုတ်ရမယ်အစားအားမထုတ်ဘဲရှောင်ထွက်သွားရင်တည်တည်ကိုလက်မခံဘဲတွန်းလှန်ဖယ်ရှားရနဲ့တူမှာပဲလို့သူ့ရဲ့စိတ်ခံစားချက်သာကိုဖော်ထုတ်ပြီးပြောဆိုခြင်းဖြစ်တယ်အဲ့တော့မြတ်စွာဘုရားရဲ့သာသနာတော်ကိုတန်ဖိုးထားသည့်အတွက်ကြောင့်သူပါဆက်ပြောတော့ဆိုတထာဟံပုတ္တဓာရင်းစဒနာဒိညင်စသတ္တယေချက်ချင်းဆုံးဖြတ်လိုက်တာအဲ့ဒီခါမှာတာမယနဲ့အိမ်တော်ဘဝကိုသူဆုံးလွတ်လိုက်တယ်သူဟာတကယ်ကတော့အိမ်တော်မကြသေးဘူးလူပြုတ်လူရွယ်ပဲဖြစ်သေးတယ်။သို့သောသူအဖိုးကပတ်စံချမ်းသာတယ်လေ။ပတ်စံချမ်းသာတော့အဖိုးမျက်နှာနဲ့သူအိမ်တော်ပြုတ်လို့ရ။အိမ်တော်ပြုတ်လို့ရတယ်။အဲ့ဒီရနိုင်တဲ့အခွင့်အရေးကြီးကိုဆုံးလို့တယ်လို့သူတို့ဆိုအားမှာဖြစ်တယ်။တဒါသူစဉ်းစားမိတဲ့အခါမှာပုဒ္ဒဓါရံသားနဲ့မယားနဲ့ဖြစ်လာမဲ့အနေထားမျိုးနဲ့ဓနတည်ခြင်းစပိုင်ဆိုင်လာမဲ့ဆံရည်စပါးဥစ္စာများဆတရင်ဆွတ်လွတ်လိုက်တယ်ဆိုလိုတာကလူဘဝလူချမ်းသာတွေကိုသူလက်လွတ်လိုက်တယ်လို့ဆိုတယ်တတိယမြည်နော်သူ့အမေကသာလက်မခံတာသူတို့ကိုတော့တတိယအမွေရခြင်းရမှာပေါ့အဲ့ဒါတွေကိုသူဆွန့်လွတ်လိုက်တယ်တဲ့ဆွန့်လွတ်ပြီးတော့ကေသမတ္တုနိစေရတောဆံမင်းကိုပယ်လိုက်တယ်မုတ်စိတ်တွေကိုရေးလိုက်တယ်ဆံမုတ်စိတ်တွေကိုပယ်ဖြတ်ပြီးပပိစိအနာဂရိယဘာစည်းပွားမှမရှိတဲ့ရဟန်းဘဝကိုကူးပြောင်းပြီးဝင်ရောက်ခဲ့တယ်အနာဂရိယဆိုတာအရင်တီထောင်တဲ့လူပေါင်းလူဘဝစည်းပွားရှိတဲ့နေရာကိုဆိုလိုတယ်အဲ့ဒီဘာစည်းပွားမှမရှိတာကိုအနာဂါရိယလို့ခေါ်တယ်။ဘာစည်းပွားမှမရှိတဲ့တကိုယ်ကြီးနေရတဲ့ဘဝမျိုးကိုသူဝေရောက်ခဲ့တယ်။တော့သူစဉ်းစားမှုလေးတွေဟာသူဘာကြောင့်သင်္ကန်းဝတ်ခဲ့တယ်ဆိုတာကိုဖော်ပြတာပဲ။သူသင်္ကန်းဝတ်တယ်ဆိုတာစွန့်လွှတ်ရတယ်။ဒုံလဘဝတ်တာမဟုတ်ဘူး။ဒုံလဘဝတ်ရင်တော့စွန့်နိုင်မဟုတ်ဘူးခဏလေးတည်းနော်။ဘာကြီးစွန့်ရတာတော့ဆိုရင်ဆွေမျိုးအတိုင်းဝိုင်းနေလဲစွန့်ရတယ်ပစ္စည်းဥစ္စာတွေလဲစွန့်ရတယ်အဲ့ဒါတွေစွန့်ပြီးမှသင်္ကန်းဝယ်ရတာပိုင်ဆိုင်မှုတွေအလုံးစွန့်ပြစွန့်ခဲ့ရတယ်အခုစွန့်မှုတွေနဲ့သွားတာအဲ့တော့သူကဒါတွေအကုန်လုံးစွန့်
Now someone come over swing up chat. Mosey, ye. A little lobby door. Tadanabong, we are kidding. That do up yam yam yam. And a tadanabong, when we do ballo this. Take her, see what the map and no. She hampshire line, line her chin no ame, chin you for yarra. Take her net, that see what. Champion lavi solution, Namadi Tila Deka. Shani a Dila of Shiziame, B. The Mari, Jango Jame, Piro Pienya, Jango Jame, a D. Dila, D. Seda, D. Pienya, Sura, Deka Donia. Yano Chinje, do ye let them we whom we be a resurre Yambua? Do ye do Uri Omar? ได้ชินอาจารย์สุดะติขขะเนี่ยตาสีวะอาจารย์เตียรี่เนี่ยยะหันปี้ปี้ตาตาตุหะณีถ่ายแก่เอ็งดรีเยตุตุตังอุดรเอ็งดรีโกถิ่นถิ่นซ้อมชอดเอ็งดรีถิ่นถิ่นซ้อมชอดเลยสว่าบ่าเนาะญัสสีเนี่ยเมียนปี้โลภะไม่เพียงอ๋อโทสะไม่เพียงอ๋อซ้อมชอดเนาะเอ็งดรีถิ่นถิ่นซ้อมชอดเลยสว่าอะล่ะเปาะ ခေါ်ရတဲ့တွေမဆောင်ရှောင်းနိုင်ဘူးဆိုဘာဖြစ်လဲမျက်စိနဲ့မြင်လိုက်တဲ့အာယုံကနှစ်သက်ဆရာအာယုံဆိုရင်လောဘဖြစ်သွားပြီကိုနဲ့အစမပြေတဲ့အာယုံဆိုဒေါသဖြစ်သွားပြန်ပြီနားကကြားလိုက်တဲ့အတ္တမှာကိုကြိုက်တဲ့အတ္တလေးဆိုရင်လောဘမကြိုက်တဲ့အတ္တဆိုရင်ဒေါသနှာခေါင်းနဲ့ရတဲ့အနံ့မှာလည်းကြိုက်တဲ့အနံ့ဆိုရင်လောဘမကြိုက်တဲ့အနံ့ဆိုရင်ဒေါသလျှာနဲ့ရဲလျှာတဲ့အရသာကလ
Kanagone tire duire kamalebe, kujaite kandare yada kandare ti duisuin loba pide, makandara suin dola pide. Saitega janduira Kauna duimi lusin loba, makauna duimi in dola, so dari pilali. Gugu sena jibo, miene kama, papi, pari pilis. Eri pilan nine ne tari go, the dine song chappi. Loba lep, shimakamu, draw the lep, shimakamu. Pilla in let don't and peshare. Erago, in the rie do tutan wood or in the chopago tennis of the lupure. Era chindacue. The Yadama Atolusian, Era mamma, some shall never do the Yaru Yavo cat, the love as she did, no? The love as she did. Think how does he want the mamma no in the rie do tutan wood or. အဲ့လိုရဟန်းပြီးပြီထိန်းသိမ်းဆောက်ရှောက်ကိုကျင်းသီလနဲ့လည်းပြည့်စုံတဲ့ဣန္ဒြေကိုလည်းထိန်းသိမ်းဆောက်ရှောက်တယ်ဆိုတာဖြူစင်တဲ့သီလရယူပြီးတဲ့အခါမှာနမတ္တမာနောတံဗုဒ္ဓံဝိဟပိအပ္ပရာစီတောသူဟာကိလေသာတွေနဲ့ရင်ဆိုင်တွေ့တဲ့အခါမှာဘယ်တော့မှအရှုံးမပေးခဲ့ဘူးကိုယ်လွန်မှုမဲ့ကိလေသာတွေကိုဖယ်ရှားပြစ်ပြီးတော့ ညဆောပြာကိုအမြဲတမ်းဥခိုက်လျက်နေထိုင်နေဆိုဘုရားတို့တိပွားပြီးနေတယ်လို့ဆိုလို့တော့ပေါ့နော်ညဆောပြာကိုအာယုံပြုတ်ပြီးတော့ကိလေသာတွေသူ့တဏှာမှာမဖြစ်အောင်သူထိန်ခဲ့တယ်ဟောတရားဟန်တပါအတွက်တကယ်ကိုစစ်မှန်တဲ့အကျင့်နဲ့ကိုယ့်စိတ်ကိုထိန်ခဲ့တယ်တရားထုတ်နေတာကိုယဉ်ညွန်းတာပဲဒါတရားထုတ်နေ အဲ့လိုတရားအထုတ်နေတဲ့အခါမှာတတော်မီပဏိတိအာတိစေတသောအဖိပတ္တိတော်စိတ်ထဲမှာပြင်းပြတဲ့ဆန္ဒတွေဖြစ်လာတယ်စိတ်ထဲမှာပြင်းပြတဲ့ဆန္ဒတွေတမာရီတရားရလာတယ်စိတ်ထဲမှာပြင်းပြတဲ့ဆန္ဒတွေဖြစ်လာတယ်အဲ့လိုပြင်းပြတဲ့ဆန္ဒဖြစ်လာတဲ့အခါမှာ နန္ဒီတိတေမဟုတ်တံပိတဏ္ဍံလေအနုဟတေအဋိဋ္ဌံတစ်ခုလောက်လိုက်တယ်ငါရင်ထဲမှာစူးဝင်နေတဲ့တဏ္ဍဆိုတဲ့ဆူးညောင်းကြီးကိုမနှုတ်နိုင်သေးရင်เนาะမနှုတ်နိုင်သေးဘူးဆိုရင်ငါဘယ်တော့မှဒီအေးတက်တက်တာတာထိုင်နေမှာမဟုတ်ဘူး ကျိုးစားအထုတ်မယ်လို့ဆိုလို့ရတယ်ဈဉံရှောင်းနေတယ်အလုံးဝမထိုင်ဘူးတရားကိုကျိုးစားအထုတ်မယ်အဲ့တော့ဒီ
ตุเตยอัธรถาเลยเนี่ยปัตตะปิ๊ดภาริยาอัธรถาลงลูกมีมั้ยซวยตมทะฌิเสงก็ปฐมอัธรถะยัสสะพะยาเล่แท้ก็ไอ้ได้มั้ยตมทะอัธรถะตมทะสร้าอุบาเมถะเลวินลีเนี่ยอัธรมั้ยอะกูอ่ะโบราณนุตรีเนี่ยอัธรมั้ยตมทะอัธรถะพี่แล้วตูหากตัยนุ တခြားကမ္မထာနေအားထုတ်ရင်းကနေပြီးတော့ရူပဝဆရဇံ၄ပါးရတယ်ပြီးရင်အရူပဝဆရဇံ၄ထည့်အောင်ရသွားတယ်သူရဲ့တမာတိစွမ်းအာဟာအရူပဝဆရဇံထည့်အောင်ရသွားတယ်အဲ့ဒီအရူပဇံလို့ဆိုတာအမှန်တမ်းအစင်းမြင့်တဲ့တမာတိဇံပေါ့အဲ့ဒီဇံရသွားတဲ့အခါမှာ အဲ့ဒီဇံထဲမှာရှိတဲ့ဇံစိတ်တွေမှာဖြစ်ပေါ်နေတဲ့တဘာဝတရားတွေကိုဝိပဿနာရှုလိုက်တဲ့အခါမှာဝိပဿနာပြောင်းပြီးတော့ရှုလိုက်တဲ့အခါမှာသူကတရားတို့တရားမြတ်ရမှာအဲ့ဒါလို့ရှုရင်သူဟာရှင်ထဲကရှင်ထဲစူးဝင်နေတဲ့တဏှာဆိုတဲ့ဆူးညောင်းကြီးကိုမြားညောင်းကြီးကိုမထုံနိုင်ဘူးဆိုရင် တစ္စကလေးမှသူထိုင်ပြီးတော့မနေဘူးလို့ထိတ်ထန်လိုက်တယ်။ဆုညောက်ကိုထုံနိုင်ရမယ်။အဲ့လိုဒိဋ္ဌံပြီးနေလိုက်တဲ့အခါတတ္တမေဝဝိဟရတောပတ္တဝီရိယပရကမတိတ်သောဝိစာအနုပ္ပတ္တာကတံဗုဒ္ဓသာသနာအဲ့လိုကျွမ်းအားထုတ်လိုက်တဲ့အခါမှာသူ့ရဲ့မျောမှန်းချက်အတိုင်းပဲ ပြင်းထန်တဲ့လုံလဝိရိယနဲ့ကြိုးစားအားထုတ်လိုက်တဲ့အခါမှာဝိဇ္ဇာဉာဏ်၃ပါးကိုသူရသွားတယ်ဝိဇ္ဇာဉာဏ်၃ပါးဆိုတာပုဗ္ဗေနိဝါဒနုဒတိဝိဇ္ဇာအတိတ်ဘဝတွေကိုသူသူနိုင်စွမ်းရှိသွားတယ်သူဘယ်ဘဝတုန်းကဒီဆူတောင်းခဲ့တယ်ဆိုတာပြန်သိသွားခဘာတသိန်းတက်ကပရိမုဒ္ဒရာမြတ်စွာဘုရားထံဆူတောင်းတာတွေကိုပြန်ပြီးတော့ကြည့်လိုက်တာနဲ့တည်တည်ချာချာရှင်းရှင်းလင်းလင်းကြီးပေါ
Mien yin ne yare go, lure me mien nai ne yare go. Mien yin sune diva saku wei sao yare. Vipadana chenzen go chenai de kama. Sien ne ha kirita adware kong dware sune adwa kaya wei sa. Puti a lo kore. Pobi niwa da diva saku adwa kaya sune. Sien ne kuwa tabatane yara. Nau de kuwa vipadana ne yara. Soluraga yahana psetwabi du piora, no? Chenja joko atole de gama, wesa doma, yamo biu doare, yamo biu laita ne de viene, yahana psilaita ne de viene, katam buddha da tadana. Yaso yanga balua me sure, lanyon soma tare, lo diu, bibi soma, lo nai doabi, lo tru sure. Rayana mafidire buguria, erilu pion nai nam hofu. Lúc đó mới lúc biểu âm mà vậy, nó lúc bị đau bị lúc biểu ra, giờ nãy chúng ta biểu rồi rồi. Thì biểu miêu biểu này mua ra sao? Vui chứ vậy, nó cái đàn bồ tát ta ta đó nè. Nhớ sao bây giờ số máu đủ bì bì hoa hoa, phi chân bì hoa bì, lúc biểu này nè, lúc biểu này. Bây giờ biểu ra đúng số con à, bồ thí áo biến biểu biến, bồ vi ni hoa ta, sanami. A day wari go to Pianti Nine, Teva Saku with Odina, Teva Saku lo sore Nadi Yelunga do Swahi Temyade, Wisataku Yashire, Araha Taki Neo Mi Wipa Modo Nirupate, Kilidare got low and lumia dware, Takeko Miado Lugo Kayu Taite, Ko Abisum Shi Dware, Jana Boku Apsetuha. ชาวศรีตั้วบ่พี่ลูกทรุสรุเลยเนาะเออตูเจ็บพี่တော့ตูยานะဖြစ်တဲ့အကြောင်းလေးကိုဘယ်အချိန်မှဖြစ်တာတော့လို့ဆိုတော့တတော်ရတရားဝိဝတ္တာနေသူရိယုခမဏံပတိညလုံးပေါ့သူဟာမနာမနေထိုင်မနေပဲနဲ့ဆင်းရဲရှောက်ကြိုးစားအထုတ်လိုက်တာညအခါကုံဆုံးသွားလို့
นี่แท้ๆอยู่มันเนี่ยโมลินลูกนี่ลีถั่วละတော့มั้ยเฉิงลีมาဆိုလို့တယ်ရှင်လောကရကနေမင်းကြီးပေါ်ထွက်လာတဲ့အချိန်လေးမှာတပ်ပံတဏ္ဏဝိတော်တစ်တော်ရှင်နေမှာရှိတဲ့တွေ့တာမှုတွေအားလုံးချုပ်တွေ့တော့လုပ်ပြလိုက်နိုင်တယ်တဏ္ဏကိုအစိုးတက်လို့သဘောထားပြီးတော့အဲ့ဒီတဏ္ဏတွေကိုချုပ်တော့ กิริดาริ6ตัวเอาตุหาอปูเนี่ยใหญ่ไล่နိုင်เนี่ยปันลิงเกณฑ์อุปวิเตยยานนามะဖြစ်မခြင်းမထိုင်မှုဆိုတာလမ်းလျှောက်ရင်းကနေပြီးတော့ညာလုံးပေါက်ဈဉံလျှောက်조사အထောက်လိုက်တာမနေ့မိုးလင်းလို့နေထွက်တဲ့ပြုအချိန်မှာယဟန္တာဖြစ်သွားတယ်အဲ့ဒါကြောင့်မလို့သူဟာ เจ้าเนี่ยဝင်ပြီးတော့တင်မလင်းခွေပြီးတော့ထိုင်လိုက်တယ်သူ့ရဲ့ဆန္ဒရှိမှကြအောင်မြင်သွားတယ်လို့အဲ့ဒီเจ้าเนี่ยကိုသူပြန်ပြီးတော့ပြောပြတာအေးမြတ်စွာဘုရားကတင်ညာဝိဝတ္တကုသလဆိုတဲ့အရာမှာထူးချွန်သူဖြစ်နောက်ပိုင်းမှာဣတရေဝေဓုဖြင့်ချီးကျူးခံရတယ်ဒါဖြင့်တင်ညာဝိဝတ္တကုသလဆိုတာဘာလဲသဘောပေါက်ရောပြောရမယ်ဆို တင်ညာဝိဝတ္တဆိုလူတွေရဲ့ဆွဲမှတ်နေတဲ့အရာတစ်ခုကိုပြောင်းလဲပြစ်နိုင်တဲ့နေရာမှာအပြောင်းလဲလုံးနိုင်တဲ့နေရာမှာကျွမ်းကျင်သူလို့ဆိုလိုတယ်ဘုန်းကြီးတို့တွေကိုတင်မှတ်ယူဆထားတာကိုပြောင်းဖို့တော့ခက်တယ်တင်ညာကိုပြောင်းဖို့တော့ခက်တယ်တီကောင်ကိုယွန်စရာလို့သတ်မှတ်ထားတဲ့မွေတွေ့ရင်လည်းကြောက်စရာလို့သတ်မှတ်ထားတဲ့ပုဂ္ဂိုလ်တယောက် မွေတွေ့ပြီးတော့မွေဟာကြောင်းစရာမဟုတ်ဘူးလို့ဆိုတာဖြောက်ဖို့လွန်ခဲ့တယ်။ဒီကောင်ကိုယွန်စရာလို့စိတ်ထဲမှာစွဲနေတဲ့အမှတ်တင်ညာတစ်ခုယွန်စရာမဟုတ်ဘူးလို့ပြောင်းလဲပြစ်ဖို့လွယ်မလား။မလွယ်ဘူး။ဒီလူဘဝဟာမမြဲတဲ့လူတွေရထားတဲ့ရုံနဲ့တရားဟာမမြဲတဲ့အရာဖြစ်တယ်။သို့တော့မြဲတဲ့လူထင်းနေတယ် ငါဟာခုမှအသက်ဘယ်လောက်ရှိသေးတာဘယ်လောက်နေရအောင်မှာမြဲနေတယ်လို့စိတ်ထဲမှာထင်းနေတယ်ထင်းနေတဲ့အထင်ဆိုတဲ့နှိစ္စတင်ညာကြီးကိုအနှိစ္စတင်ညာဖြစ်ရောက်အောင်ပြောင်းလဲဖို့ဆိုတာလွန်ခဲ့တယ်မလှတဲ့အရာကြီးကိုလှပါတယ်လို့ထင်းနေတာကိုလှတယ်လို့ထင်းနေတဲ့အရာကြီးကိုမလှဘူးလို့ပြောင်းလဲပြစ်ဖို့လွန်ခဲ့ရင်လေ လောကီခက်တုံးဆိုရဟန္တာပုဂ္ဂိုလ်တွေကြတော့တင်ညာကိုပြောင်းလဲတဲ့နေရာမှာလွဲတယ်ဥပမာလေးတစ်ခုပြောမယ်ရှင်မာကတ္တဝမထေရကြီးဟာဆွမ်းခံတယ်ဆွမ်းခံတဲ့အခါမှာဆင်းရဲသားကိုချီမြောက်လို့လောကမှာဆင်းရဲဆုံးလူဘယ်သူလဲလို့ဆွမ်းခံသွားရင်ကြည့်တဲ့အခါမှာနူနာယောဂဆွဲနေတဲ့သရောင်းစား လမ်းမေးထိုင်ပြီးတော့ထွင်းစားနေတာမြင်တော့ရှင်မကသဝဆွန်သွားခံတယ်။နူနာယောဂဆွဲတဲ့လူတွေဆိုတာကိုယ့်လက်ကထုံးနေတာမသိဘူးလေ။လက်တစ်ဖက်ကယောဂစားထားပြီးတော့ပြတ်လှတဲတဲ့နေဖြစ်တယ်။အဲ့ဒီလက်ကြီးနဲ့ရက်ပြီးတော့ရှင်မကသဝသဘေထဲသူစားနေတဲ့ထမင်းနေထက်။သရတရားတော့အရှိသား။သို့သောထဲလိုက်တဲ့အခါကျအဲ့လက်ကလေးပြတ်ပါသွား။ဝဲဥချောင်းလေးလို့နေမှာပေါ့။ แกเอ้อน่ะโหวะอู่จองโหลทินพี่แล้วซ้าลงยามล่ะซ้าနိုင်ပါမလားเนาะအဲ့တော့ရှင်မကတ်တဘကြတော့အဲ့ဒါလည်းပထဝီဓာတ်ပဲဆွမ်းရလဲပထဝီပဲပြောင်းလိုက်တယ်မယုံဘူးအဲ့ဒီလက်ပြက်ကလေးကိုဘေးနာသာဖယ်ပြီးဆွမ်းဖို့မေးသွေထဲမှာပဲထားပြီးတော့ဆွမ်းဖို့မေးအဲ့ဒါတင်ညာကိုနိုင်တယ်လို့ခေါ်တာ တင်ညာဝိဝတ္တကုသလဆိုတာအဲ့ဒါပြောတာတင်ညာတွေကိုပြောင်းလဲပြစ်တဲ့အခါမှာအိမ်တမ်းမှကျွမ်းကျင်တဲ့ပုဂ္ဂိုလ်လို့ဆိုလို့တယ်နေသာတင်ညာဟောအနေသာတင်ညာဖြင့်ပြောင်းတယ်အမျိုးသမီးအမျိုးသားဆိုတဲ့တင်ညာတွေကိုယုံနံပဲလို့ဆိုတဲ့အနေထားမျိုးရောက်အောင်ပြောင်းလိုက်နိုင်တယ်ယုံနံတသက်မြတ်တာဖြစ်တယ်ဆိုတာပြောင်းလဲအလုံးခဲရင်အဲ့တော့ဝိပဿနာဉာဏ်နဲ့လည်းပဲတင်ညာကိုပြောင်းလို့ရ
รูปาวัสระสังมาสุเรรูปาวัสระสังนุตมาริสวาอันเนียธาเรเอริเตญญาริกูอเปียงอ้วนเลยลุบปี้တော့อรูปาวัสระสังကိုย่าအောင်อยู่နိုင်တယ်เอริย่าအောင်อยู่နိုင်တယ်နေရာမှာจွမ်းကျင်လို့เตญญาวิวัฏะกุตละตะเนียဖြင့်ပြောမယ်ဆိုရင် วิปัตตนาเตยามาทุจรตุโกเตญญาวิวัฏะกุตละละขอได้ตมถะกิสสะมาทุจรตุโกเสโตวิวัฏะกุตละตุญีရှင်สุลาปันฑกะกะเสโตวิวัฏะกุตละตุกะเตญญาวิวัฏะกุตละวิปัตตนามาทุจรเนตุเยเย็นเนณะลงเนตันตยากะซ้วละเดอะทินอะเมนนี่โกอะลงเปียงม้วยปิ๊ดเปล่นไหนเนอะริเนี่ยมาตุมะเดแท่เม็ดเดจ้วนจินเนซวยเดอะริ เอเดเรบวยดูเนี่ยฉิจุเหมี่ยวซาจินขันยาดาเอริมะเทียนเนี่ยฮะตุบวชซาจองนี่ကိုပြန်ပြောပြီးတော့သူဟာဘယ်လိုရဟန္တာဖြစ်ခဲ့တယ်ဆိုတော့အကြောင်းနေကိုအမတ်တရားအနေနဲ့မိန့်ချခဲ့တာပဲဖြစ်တယ်ဘဝဆိုတာရဟန္တာဖြစ်မဲ့ဘဝပင်ဖြစ်တော်လဲပဲအခြေနေမလှတဲ့အခါမလှဘူးเนาะအခြေနေလှတဲ့အခါမှလှတယ် ဘဝမှာတွေ့လို့ရှင်စုကြုံနေမြင့်ဘဝရဲ့ခြေစားမှုဆိုတာခံရတဲ့တထေသဆစ်ဆစ်ဖြစ်တဲ့မာလျက်တန်းနဲ့မိခင်လုပ်တဲ့ပုဂ္ဂိုလ်ရဲ့ကိရိတာမထိန်နိုင်မှုစိတ်မထိန်နိုင်မှုကြောင့်ကျွံရဲ့တာဘဝရောက်ရှိသွားတယ်ဆိုတဲ့တန်ဝေကဖြစ်เสียရည်နဲ့သူဟာရဟန်းဘဝကိုရောက်ရှိပြီးနောက်ဆုံးမှာထိုအထင်းနေအမြင်နေအားလုံးကိုကျော်လွှားပြီးတော့ ရဟန္တာဖြစ်ကိုရောက်ရှိသွားတယ်ဆိုတာကိုအမတ်တရားအနေနဲ့မိန့်ကြားခဲ့တာဖြစ်လို့တရားချက်ခင်သူတို့စဉ်ပြိဿအပေါင်းရှင်မဟာပန္နကရဲ့ဘဝဆက်လံအမတ်တရားစကားများကိုနာယူမှတ်သားပြီးတန်တရားတွေမှာကြုံတဲ့အခါမှာဘဝရဲ့ခြေစားမှုတွေဆိုတာကြုံတွေ့ရနိုင်တယ်ဒါကြောင့်မို့ဒုဒရွေဟာရရှိလာတဲ့အခိုက်မှာ ထူးခြားတဲ့အခွင့်အရေးလေးရပြီးမကြိုးစားဘူးဆိုလို့ရှိရင်ကိုယ်စီရောက်လာတဲ့အခွင့်အရေးဆိုတဲ့ကြက်တည်းအေးကိုတွန့်လန့်ဖယ်ရှားပစ်တာနဲ့တူမှဖြစ်တယ်ဆိုတာကိုသတိကြီးစွာထားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း มิตรผู้ยอมตัตวะมะสวาตัตวะมะสวาภิยังกวาภิยังกวาฉันทาจะบาสิฉันทาจะบาสิตัตวะมะสวาตัตวะมะสวาภิยังกวาภิยังกวาฉันทาจะบาสิฉันทาจะบาสิมิตรายีจังมิตรายีจังกงาภัง ဉာဏ်ကြပါစေဉာဏ်ကြပါစေသေရှိကြမ္မာသေရှိကြမ္မာသိချမ်းသာသိချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေဖောလန္တသုခပင်ကစားမေတ္တာပုန်နေဣန္ဒုသင်္ကမမနောတရတိတဗ္ဗေတံဘဝယံတုသူကနကမေတ္တာပုန်နေဣန္ဒုသင်္ကမ สุบังโพอมิตรตะหุยอมอยู่ปันเวงเวลาเมเนยอมเยเสยอยู่มองสงยาอัจฉิญญ์ตะเวตังจุเมอุตตงโลดงญาสวาตัตตวะรุอิมโนตรอติมิญญะผุซินเอจีลินติเยสินปิตินไสณะลงติหุโดเยไอนี้อตรินัยทุกขปิงกะสาสินทาวระอิมยจิตาตายาปวนลันฉันทาทุกขติหุโดกุมุตระจาบันโนติ
อะลุสจังนะอศีพะยาอศีพะยาพะยาฤดูฤดีพะยาฤดูฤดีธรรมอติญญังธรรมอติญญังยาสีมะตาลินยาสีมะตาลินนิพพานฉันตาโกนิพพานฉันตาโกยะมอปิไนบะตอจังยะมอปิไนบะตอจังธรรมอติญญังธรรมอติญญังยาสีติยัง ยีตัญญะเลยะยีตัญญะเลยะธรรมะตะเป็นธรรมะตะเป็นชินจิมปาชินจิมปาชุโลจะอยู่ชุโลจะอยู่อมตะทานะอมตะทานะธรรมะทานะธรรมะทานะเตยอลุรโกเตยอลุรโกเปลุจะภาโกอิเตยอลุรโกเตยอดอญะโก ยุติลิเมสวาอายุธาเลอายุธาเลนาจาจะภาโกอิเตยอดอญะโกตันตะวะวุฒุสุสุรุภิญสุสุรุภิญปูโซจะภาโกอิปูโซจะภาโกอิยะนิยะคุ อาทุปิโลจายะตอธรรมเทศนาธรรมเทศนาเตยหอยะจินธรรมเทศนาธรรมเทศนาเตยนายะจินธรรมตวนาธรรมตวนาเตยโดโกเตยโดโกเวลุยะจินธรรมทานะธรรมทานะเตยโดโกปูโซยะจิน ธรรมปูชาธรรมปูชาปุถุเสรณังปุถุเสรณังสัพพยาทุติสัพพยาทุติทุกขขะเตทุกขขะเตชุญญิยามังชุญญิยามังยะนิพพานอิยะนิพพานอิจังทัพพังทัพพังผิดบาสีตาผิดบาสีตาสิมพยาอีกัมมุอิผู้บากะโก อมิเอภาอโพอภาเทยธรรมมาสะวิกบาตุกบาตาลุณัพยมาลุณัพยมาตัตวะอะเมตุอาตัตวะอะเมตุอาญะอะเมวิงะวาโกอิกุตุอะเม ทีละกุมตมารีกุมปัญญากุมธรรมกุมรูปิปิสงโรมุโตอนันตจิสุโรရှင်เสียโรရှင်ทุกญาติอาชิกุปุโสผู้เหมียวมันเลยอตะพังกระโรจะยะอองเค้ามะโอกาสโอกาสโอกาสกายะเวทีกะมโนกะตะบะโรตะภะเตโน ปิโตโหเปี่ยวพาสิจิอจุวาปทานะดุริยะตติยะตะเจตะเจตุงเจญะพะยะเยนะตะยะเยนะตังวาเยนะยะระณะเมตุมะโลโหอะยุระติอะเมอัญญะเยสะ
Sabidiyo Vivisandu Toko Rogo Vinadadu Mahadeva Vondondaraya Dukiriga Yukobawa Abhiwa Dana Dileta Nesan Oda Pasayi No Sadaro Dhamma Vodhandi Ayu Vono Dukambalam Mama.